သူမကိုစောင့်တွန်းခြင်းလို့ပြောလိုက်တဲ့မိုးအောင်ရင်ကိုပြန်လည်ပြောဆိုလိုက်တဲ့လာမင်းကဗျာဆယ်လီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာစိတ်တော့မကောင်းဖြစ်သွားပါအလောက်ကြီးလာမင်းအလောက်ကြီးမရှိသေးဘူးပေါ့နော်ဟိုဒီတိုင်းမဲ့ဟိုပပလေးပဲတင်လိုက်တော့ပါဒီကအဲ့လိုမျိုးအလောက်ကြီးမရှိသေးဘူးဟုတ်တေဦးဆောင်အလုပ်ကနေပြီးတော့ဒီဂျီလောကတဲ့ကိုဝင်ရောက်လာတဲ့လာမင်းကဗျာကတော့မကြာသေးမီကအဆက်ကွဲခံရတယ်လို့ကိစ္စရမျိုးကြုံခဲ့တဲ့အပေါ်မှာဝမ်းနည်းမိချောင်းကိုထုတ်ဖို့ပြောကြားခဲ့ပါတယ်။ဟိုသူပြောတဲ့ဟိုစပုတ်မလို့သူမသိဘူးပေါ့နော်။သူကမင်းသားမို့လို့အဲ့တော့မခင်ဘူးပါညာ။ဟုတ်လားဟုတ်မှာပေါ့။သူမမှတ်မိရလည်းဖြစ်မှာပေါ့။ညီမကတော့ဟိုကားခဏရေဘူးတော့ဆုံးတော့မှတ်မိရလေ။အဲ့ဒါကြောင့်မလို့ဒီတိုင်းပဲဟိုခင်နေလို့ကွာဒီကပို့ပါလိမ့်မယ်။တကယ်လည်းဒါမဲ့လိုမျိုးဟိုစောင့်တွန်းလိုက်ခြင်းလေပါ냐ပြောစိတ်တော့မကောင်းဘူးဟုတ်အဲ့လိုမျိုးပြောခံရတော့ထင်တော့မထင်တာဘူးလေကိုကကိုရဲ့စီနီယာလေးစုံတော့မစုံတာလဲကြတော့ဓပုံတူတူတွဲလိုက်တာပါဒါကလည်းတင်ဖို့ရိုက်တာလေလာမင်းကကိုအနုပညာမောင်နှမရဲ့စုံရင်အမတ်တရပုံလေးရိုက်တတာအဲ့ဒီဟာကို post တင်ပြီးခဏမှပြန်ဖြတ်ပေးပါလို့ဖုန်းဆက်လာပါတယ်ပြန်ဖြတ်ပေးလိုက်ပါတယ်ပွဲရှခြင်းလို့တင်တာလည်းမဟုတ်ဘူးလေနောက်တော့ interview တွေမှာဒီလိုမျိုးပြောခံရတော့တော်တော်လေးဝမ်းနည်းမိပါတယ်လို့တရုတ်ဆောင်လာမင်းကဗျာကထုတ်ဖို့ပြောကြခဲ့ပါတယ်ဟုတ်တခါမှအဲ့လိုမျိုးအဲ့လိုမျိုးနေမျိုးပြောမခံဘူးဒါဘောမှာပထမဆုံးအဲ့လိုမျိုးဟိုဒီတနေ့ကကြည့်ရတယ်လေအများကြီးဆိုတော့လေဟုတ်စိတ်မကောင်းဖြစ်တာဟုတ်ညီမဟိုမြင့်ချွေလို့လည်းပြောမခံနိုင်ဘူးအဲ့လိုမျိုး quest ရန်ဝမ်းနေလို့မကြသေးမီက DJ ပွဲတခုမှာလာရောက်တီးခတ်ခဲ့တဲ့မိုးအောင်ရင်နဲ့တူတူအမရိယာတပုံရိုက်ပြီးတင်ခဲ့တဲ့အပေါ်မှာမိုးအောင်ရင်ဘက်ကပြန်လည်ဖြုတ်ချခိုင်းတဲ့အတွက်ဖြုတ်ချပေးခဲ့တယ်လို့အင်တာဗျူးတွေမှာပြောဆိုနေတဲ့အပေါ်မှာအဆက်ကွဲခံရတယ်လို့အခြေအနေမျိုးကြုံတဲ့အတွက်စိတ်မကောင်းဖြစ်မိတယ်လို့သူမကဆိုလာခြင်းဖြစ်ပါတယ်။သူမက DJ တီးခတ်မှုကိုဝါသနာပါပြီးလေးလာတင်ုံနေတော့လဲပရိသတ်ကိုချမပြသေးပဲနဲ့လွန်ခဲ့တဲ့စက်တင်ဘာလကုန်ပိုင်းမှာတော့သူမရဲ့အသက်33နှစ်ပြည့်တဲ့မွေးနေ့ကစတင်ပြီးတော့သူမရဲ့လက်ရကိုချပြခဲ့ပါတယ်။ငောင်းသောစတင်မာလာကုံမဲမှာ World Wide Baron မှာပရိသတ်ကိုတီးခတ်ပြသမှုတွေလှုံ့ဆော်ခဲ့တယ်လို့လက်ရှိမှာလည်း DJ လောကတွေမှာလောက်ကိုက်နေသူဖြစ်ကြောင်းသိရှိရပါတယ်။ဟုတ်ကဲ့ပါအဆုံးထိကြည့်ရှုပေးကြတဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါတယ်။အနုပညာတင်ပြလေးတွေကိုပို့ပါလိမ့်ကြည့်ရှင်တော့ Celebop Channel ကို Subscribe လေးနဲ့ကဖို့မမေ့နဲ့နော်။